ิงลาบาชินดีกันนี่มารอจมารุนารีเซียตัดยินทานากาเนบีที่รักษาในงานเอชเนียจาริกากำแม่มิวต์มิริเย่แค่เคสิงคอมูรีในปัตตาบีสกาวันลีดคุสุนีตอมาพิบารีที่สกาวันลีอัตรวจมารุปาวินสุนีพวกกำแม่มิวต์มิเนียกุเล่ไปขอทาวาริชินส่วนล่าสุดไม่เสร็จจิลายาอุมาชินดีโออะคูการอดีกำแม่มิวต์มิเนียลงเลยอยากชินีบีบอโนส่วนยินส่งอันนี้เนี่ยมาเคนยูนยองอันนี้วิโรไม่เสร็จไปบ้างชินตาลิซว่าบ้าจมานามิคุณยุ่งยุ่งว่าสุดเวรยุ่งในการนี้หรอจมากำลังได้ดูยาวชิบารีโอเคบ้าชวันินี้สุนุกมีมาแล้วเจ้าจะมาเลย so มาสาวนี่วัยกาเลยแต่เช้ากูก็ไม่เสร็จไปบ้างชินเอวาชินอารมณ์ยังไงบ้าจมานามิการสาวนี่วัยลูกเข้ามาเลยจมาก็แต่นั้นยูแต่นั้นยูในการจมากำลังยูในสุวินยูต้องมีเดียวชิบารีชินโอเคยังส่งอันนี้ดีกำลังลืมยูในสุริฮาราคาอีมาเป็นยาดีต่อริมานิทานจาเลยกำลังรู้อยู่ว่าเราที่นิทานจาเลยสวายยังส่งจบยาไปบ้างใช่ไหมมาเข็มยงยงเล็บปีจมาเลยครับโอ้กำลังรู้อยู่ก็จารุชีเย็นจมารุดีนท้าวเนสเล่บอกท้าวเนสเล่มาปฏิกาการอยู่ที่เรสเตนยาสโลชีเย็นมาต้องอยู่ที่บาร์เลยด้านท้าวเสล่มาการอยู่ที่เรสเตนมาไอ้น้ามารุจมารุดีที่ช่วยยาเรือจารุเลยตัวบอกแล้วว่าในยาเรชีเนเตเลยแกมีโรคก้าวร้าวมีชีเกว่ามีอาสงการอุตันเรศิตเวชาวชุมงานเองเชื่อว่าเรื่องมาเลนเองเชื่อว่าชมยอดมาเลนเองเชื่อมาเวรามีดีอธิการในรัฐสิตเวในตันมีรู้ด้วยตัวปอนอเลชีดีรักใครมาเลยใจป่วยดีกับเพียงวิโยผิดปอนลานี่เลยปอนอส่วนดีนอวันมาส่วนรักใครพี่นี่ด้วยมาในไทยในรักใครป่าวเองดีตายดามิวเนสเวนี่อารมณ์อะไรเลชีตุคารีเนี่ยจงด้วยนิจาร์เลยปอนอเชนีเยเยด้วยในยินไซนิจาร์เลยส่วนดีกำแม่ลูมิวเรียเลชีเชนีด้วยก็เปลือยชินายเลยปอนอเลชีเชนีมาเราลุงชงเย่ก็ตั้งใจดีตัวละยาริบาร์สมุดเดบุลันริบาร์ไปทารีโอมากำแม่ตั้งอยู่เรื่องของบาบูใครที่เนี่ยมาชีเดชชาตายการีโอชาทำยูเดตายนั่นเองมาใครสาชีเดตายการีโอก็ลงก็แล้วก็สะดวกขึ้นไปอธิการทาวิโอคงนุ่งก็สิบวายสิมเบียร์จ่ายมาเยสิมเบียร์อารมณ์อยู่อลาวกายสิมเบียร์ถ้าเกิดก็เบาสงสีแล้วถ้าจะมาตีเจนดาตะคุชีเอบอเนาะและชีดีใจบวยกาลามากุลอคแค่เรื่องจงนิยาตะลุมโยอายุงอ๋อบลูรีอคแค่สิ่งของมูลในชีเกเลบอเนาะอายุเนี่ยอคุกว่าชาเจลีริกาอ๋อบลูรีชีบาเลยตอนนี้ปัตตบีรอจะมามาสาวนิ่งเวกุอเล็บไปจะมาเลยใช่ไหมคุณเลชีจงด้วยนี่ยังไงแค่แค่ไหนจมารู้เองก็จงด้วยแค่ยังไงแค่แค่ไหนก็รอกว่าห้ามุ่งเรื่องชีวะเลยบ่นท่านสนิทเอาไปงานนี้วิโยจมารู้ดีท่านนั่งเสียงวุ่นจริงแล้วที่มารอดีเสวากุตามุด้วยแค่แค่ไหนมีอะไรชี้แค่ว่าเลยเสวากุตามุยปีนี้ยี่บ่นปีนี้ติงยูคุณลุลสับปีนี้ติงยูคุณไม่อยากเก็บสุดวิมุ่งเนี่ยจมารู้ลิมันเราไปวิสุดวิมุ่งเนี่ยลิมันเราไปวิเด็กแม่ยวารีแม่ยวารีมาบ่นจมารู้สุดวิมุ่งบ่มาจังตัวจะพูดแค่แค่ไหนชี้เลยนั่นท่านนั่นสิวันจริงด้วยมาจะมารู้ดีเสร็จเอาในบ้านแต่ก็ตัวเนี่ยเอาในกำแพงส่วนและช่วยอยู่ได้รู้ยากเลยและเสร็จทำดีเลยในท่าที่ไม่ใช่แค่บ้าบุ๋มปีละที่ก็เช่นเดียวกันจะมารู้เสวากูตาคุณเสียงนี้มาเสวากูเลยสโลชินามาแค่ที่เดินไปท่าปีละโอ้ดีชาเนียเนียเนี่ยเนียเลยบุษมีเลยข้าจะสั่งอะไรแข็งแค่ยังเลยสุดด้วยมาเลยอารมณ์มีชีวะบ่จะมารู้ดีแต่เราพักกบยันตัวจีเมสโลชินแต่เรามาสู่ว่าจะมารู้กันตั้งแต่ตัววินเนที่บ่โอ้ปีนี้ดีกางเกงเงปีนี้ดีจ้าแค่ยาบีเมจะมารู้เสร็จเอามีตัวลูตั้งแต่ตัวเด็กนี่ทำมาแต่เราเนี่ยลิซเล่ลิมายแม่วีเดตังกงมาตั้งแต่ตัวชินีบาลยันเนี่ยลงช่วงเอชเนียจะมารู้กันแม่มิวเน่กันแม่ลุมิวสุริกาดีสุดที่ตั้งตัวตังกงตั้งแต่ตัวมาจะมารู้จังตะลุไม่ยาวบ่สัสฐานะอันนี้เนี่ยส่วนใหญ่จะมารู้ยาอีเวดินสัสฐานะสูบีรอแต่เรื่องมีบ่มาชี้เลยที่เดียร์จะมาเป็นจะมารู้อันนี้แกจะพิจารณาไม่พิจารณาอันนี้ทำมาชี้เลยเอลูมามเขาไปงูจีจะไหนเนี่ยดีเสด็จเสียมีด้านสุริยาจารอกูตาตมีเรื่องงงโนปัตเตยโนจีโรมาตัวพิจารณาจังแต่เนี่ยปัญญาตัวเต็มไปเลยอันนี้ทำอยู่จะมารู้ตัวยาเลยดีจ้าเรามาแค่ส่งแค่นอกจากคู่อันนี้เนี่ยส่วนใหญ่พัชิดาจะมารู้ในงานด้านศิลป์กับการลงเดินในยาเรม่าตาอีโรคแค่ไหนด้วยยาเรงวยเจ้ากงทามุงวยเจ้ากงจามุริมยาอีเปียเรเป็นที่เชิงเจ้าจามุริเลยมยาอีด้วยยาเรบ่เนาะที่ฮะจารุจมารุนท่าท้องสันนิการนี่นท่าท้องนั่นแต่วิ่งจีนด้วยมาเกมันนี่จงด้วยยาเรแค่บ่
နှစ်ထောင်နှစ်ဆယ်ကနေပြီးတော့အခုလက်ရှိကျမတို့2023အတွင်းမှာကြတော့ဒီပညာသင်ကြားခွင့်နေရာနည်းနည်းပါးပါးဒီချော့ပေါ်လာတာတွေတွေ့ရတယ်။ဥပမာစစ်တွေမှာဆိုရင်ကျမတို့မြို့ပေါ်တချို့နေရာတွေမှာကျောင်းသွားတက်လို့ရတဲ့အနေအထားမျိုးတွေတက္ကသိုလ်စစ်တွေတက္ကသိုလ်မှာဒီကမန်ကျောင်းသားတွေတက္ကသိုလ်တက်လို့ရတဲ့အနေအထားမျိုးတွေတွေ့လာရတယ်။နောက်တစ်ချက်ကကြတော့ကျမတို့ဒီစေဝါကူတာခွင့်နေပေါ့နော်။ဒီစစ်တွေစေယုံကြီးမှာလွတ်လပ်စွာစေဝါကူတာလို့ရတယ်။ဖွဲ့ချမှုတွေမရှိတဲ့အနေအထားမျိုးကိုတွေ့ရတယ်ပေါ့။ဒါပေမဲ့အခုဒီကျမတို့ဒီ73ရင်းမှာတိုက်ပွဲဖြစ်ပွားခဲ့ရပေါ့เนาะတိုက်ပွဲဖြစ်ပွားပြီးနောက်ပိုင်းမှာကျတော့ကမန်လူမျိုးတွေရဲ့လက်တလော့ကြုံတွေ့နေရတဲ့အခက်အခဲကကျတော့ကျမတို့စာဝင့်နေရတဲ့ပတ်သက်တဲ့အခက်အခဲတွေကြုံတွေ့နေရတာရှိတယ်။ဒီရခိုင်မှာတခြားမျိုးနွယ်စုတွေအနေနဲ့လည်းစာဝင့်နေရအခက်အခဲတွေရှိတယ်။လည်းမဲ့ဆက်သွယ်ရေးတွေဖြတ်တောက်ထားတာတွေပိတ်ဆို့တာတွေရှိတဲ့အချိန်မှာဒီစာနာရိတ်ခါအခက်အခဲတာတို့ဒီဟိုဟင်းဒီဟင်းရွက်အခက်အခဲတို့အများရှိပြီမဲ့ကျမတို့ဒီစစ်တွေမှာရှိနေတဲ့ကမန်ရွာ၃ရွာကကျမတို့ရေပူရအဖြစ်ခြုံပြီးတော့ကြည့်မယ်ဆိုလို့ရှိရင်ကျမတို့မှာလက်ရပိုင်ဆိုင်မှုနေပါတယ်ဟိုဒီစัจကြမြင်မရှိတဲ့အတွက်မွေးမြူရေးလောက်ကအလောက်အကိုင်းတွေလည်းနေပါတယ်ပေါ့အောက်ပိုင်းမှာရှိတဲ့မွတ်စလင်ကျေးရွာတွေကိုမိကိုပြီးရစားတောက်နေရတာများတယ်တနေ့လောက်တနေ့စားတဲ့လူတွေများတဲ့အတွက်ပို့ပြီးတော့မှဒီအမျိုးသမီးတွေအနေနဲ့တနေ့စားဖို့ဟင်းသီးဟင်းရွက်ကိုတောင်မှဒါခက်ခက်ခက်ခဲရှာတွေ့ခြားရတဲ့အနေအထားမှာကျမတို့တွေ့ရှိနေရပါတယ်ဟုတ်ကဲ့ပါရှင်ဆိုတော့ကျမနောက်တခုတတိထားမိလိုက်တာပေါ့နော်မဆောင်းနှင်းဝေပြောထားတဲ့အထဲမှာဆိုလို့ရှိရင်ဒီ2020နောက်ပိုင်းမှာဆိုလို့ရှိရင်အများကြီးပဲဒီဘယ်လိုပြောမလဲပညာသင်ယူမှုတွေရောကျန်းမာရေးကုသခွင့်တွေရောတိုးတက်ပြီးတော့ပြောင်းလဲလာတာမျိုးတွေတွေ့ရတယ်လို့ပြောရဲပေါ့နော်ဆိုတော့ဒါတွေကဘာကြောင့်အခုဒီလိုမျိုးနောက်ပိုင်းပြောင်းလဲလာတယ်လို့အမအနေနဲ့သုံးသပ်ပါလဲရှင်အဲ့တော့ကျမတို့2012ကနေပြီးတော့2020ပတ်ဝန်းကျင်အထိမှာကျမတို့လူမျိုးရေးဘာသာရေးပြိပတ်ကတွေအများကြီးချစ်ခဲ့တယ်။အဲ့ဒီအပေါ်မှာကျမတို့တွေကဒီဥမာပေါ့တခြားမျိုးနွယ်စုတွေနဲ့ရောကျမတို့ရခိုင်နေနဲ့ရောပေါ့နော်။ဒီဟိုဘယ်လိုပြောမလဲဆိုတော့ဒီဆိုရှယ်ကိုဟီးရှင်းလို့ပြောမှာပေါ့ကောင်းကောင်းမတိဆောက်နိုင်ခဲ့ဘူး။အရင်ကဟိုတိဆောက်ထားတဲ့ဟာကကျမတို့ဒီ2012ပြိပတ်ကကာလအတွင်းမှာပြက်ကွယ်သွားတယ်ယုံကြည်မှုတွေပျောက်ဆုံးသွားတဲ့အနေအထားမှာရှိတယ်။အဲ့ဒီနောက်ပိုင်းမှာကျမတို့ဒီမျိုးနွယ်စုအရေးကိုလုပ်တဲ့လူတွေရှိတယ်။တချို့ဆိုပရာဟိတတွေအများကြီးရှိတယ်ပေါ့နော်။အဲ့ဒီအခွဲတွေရဲ့အကူအညီတွေနဲ့ကျမတို့ကဟိုဒီကိုရှင်ဖြစ်စေမဲ့အရာမျိုးတွေကိုကျမတို့ဥဆောင်ပြီးလုပ်လာတယ်။သွေးလူချင်းအသင်းတို့အဲ့လိုမျိုးတခြားပရာဟိတအခွဲတွေဆိုလည်းလူမျိုးစုအကုန်လုံးပါဝင်တဲ့ပရာဟိတအခွဲမျိုးလေးတွေကျမတို့လုပ်လာခဲ့တယ်ပေါ့။အဲ့ဒီနောက်ပိုင်းမှာကျမတို့အချင်းချင်းယုံကြည်မှုတွေတိဆောက်တယ်။ပြီးလို့ချင်းစကားတွေပြောကြတယ်ပေါ့။ဟောဟိုသက်ဆိုင်ရာကဏ္ဍအလိုက်မျိုးသမီးဆိုမျိုးသမီးကဏ္ဍပရာဟိတဆိုပရာဟိတကဏ္ဍအလိုက်စကားတွေပြောကြတဲ့နောက်ပိုင်းမှာကျမတို့အခုလိုမျိုးဒီအနေအထားတစ်ခုကိုရအောင်ပြန်ပြီးတော့ယုံကြည်မှုတိဆောက်လာနိုင်ခဲ့လို့ဖြစ်ပါတယ်ရှင်ဟုတ်ဟုတ်ကဲ့ပါကြားရတော့ဝမ်းသာစရာပေါ့နော်ဒါတိုးတက်မှုအခြေအနေလေးတွေပေါ့ဒါဆိုတော့ဟုတ်ကဲ့ပါရှင်ဆိုတော့ဒီတစ်ခေါက်ကျမဟိုမခင်မျိုးညင်းကိုအလှည့်ပေးခြင်းနဲ့ပေါ့နော်အာလက်ရှိမှာဆိုရင်ဒီကမန်အပါအဝင်တခြားမျိုးနွယ်စုတွေလည်းအခက်အခဲတွေနဲ့ကြုံတွေ့နေကြရတာပဲပေါ့နော်ဆိုတော့ဒီကမန်တွေအနေနဲ့တိရှာတီသူများနဲ့မတူဘဲနဲ့အများနဲ့မတူတွေပဲကမန်တွေပဲကြုံတွေ့ရတဲ့အခက်အခဲဆိုတာမျိုးတွေရောရှိပါလားရှင်ဒါမခင်မျိုးညွန့်တစ်ချက်ဖြေကြားပေးစီခြင်းပါရှင်ဟာကျမတို့ကမန်တွေအနေနဲ့တခြားတိုင်းပြားတွေနဲ့မတူဘဲတိရှာကြုံတွေ့ရတဲ့အခက်အခဲဆိုလို့ဒါပေါ်ပြီးတော့မြင်သာကိုပြောရမယ်ဆိုလို့ရှိရင်2012ပြည်ထောင်နောက်ပိုင်းမှာကျမတို့ဒါအများကြီးတွေ့ခဲ့ရတယ်ပေါ့နော်ကျမတို့တိုင်းရင်းသားဖြစ်သူများလေတခါတလေကြာရင်ဘေးသွားလာခွင့်တွေကျက်သွားတယ်ဒါမျိုးတွေပေါ့စိတ်ယုံစိတ်ခံတွေအဲ့တုန်းကအခုတို့ပွင့်လင်းလာပါပြီအဲ့တုန်းကတော့စိတ်ယုံစိတ်ခံတွေကျမတို့အဖက်ကလေးတွေအများကြီးစိတ်ယုံစိတ်ခံသွားရတာအဖက်ကလေးတချို့ဆိုလို့ရှိရင်မွတ်စလင်ဖြစ်လို့ပေါ့နော်စိတ်ယုံစိတ်ခံမှာအဲ့လိုမျိုးဖိရှားဆက်ဆံပြီးတော့ဖမ်းပြောင်းနေရတာတွေအစပိုင်းမှာရှိခဲ့ပါတယ်အများကြီးရှိခဲ့ပါတယ်ဒါ2012နောက်ပိုင်းမှာကြုံတွေ့ခဲ့ရတာပေါ့ပြီးတော့ဒီပညာသင်ကြားရေးနဲ့ပတ်သက်ပြီးတော့ကလေးတွေအတွေ့အကြုံအကြောင်းကိုမသွားနိုင်ဘူးကျောင်းသွားပြီးတော့ request လောက်တော့ညာလေလက်မခံတာတော့ဘာလို့အများကြီးကြုံတွေ့ခဲ့ရတယ်ဘုံတော့တကယ်စေတန်းအောင်တိတ်တိတ်ကလေးတွေတကယ်ပညာတတ်တဲ့ကလေးတွေပညာမတတ်ဘဲနဲ့ဆုံးဆုံးသွားတာတွေကျမတို့ကအများကြီးရှိခဲ့ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ဒါကိုပြန်ပြီးတော့ပြန်ပြီးတော့ harmony ဖြစ်ဖို့အတွက်ပြန်ပြီးတည်ဆောက်ရတာလေကျမတို့ကြိုးမယ်ဆိုလို့ရှိရင်တော့အများကြီးချိုးပန်းခဲ့ရတာပေါ့အများကြီးလည်းချိုးပန်းခဲ့ရတယ်အများကြီးလည်းအလုံးလုံးခဲ့ရတယ်ဟုတ်လားဆိုတော့ပြောမယ်ဆိုလို့ရှိရင်အခက်အခဲကတခုပြီးတခုတော့ရှိနေတာပဲဟုတ်ကဲ့ပါဆိုတော့လေအခုလိုမျိုးဒီမဆောင်နှင်းဝေပြောခဲ့တဲ့အထက်မှာလည်းပါတယ်ပေါ့နော်2020နောက်ပိုင်းမှာဆိုရင်အများကြီးတိုးတက်ပြီးပြောင်းလဲလာတဲ့ကောင်းတဲ့ဘက်ကိုပြောင်းလဲလာတာမျိုးတွေလည်းရှိတယ်ဆိုတော့ဒီလိုမျိုးခွဲခြားဆက်ဆံမှုတွေအမြင်မတူတာလေးတွေပပျောက်ပြီးတော့ဒီဒန်းတို့ညီမရဲ့ရရှိဖို့အတွက်ဆိုလို့ရှိရင်ရောဘယ်လိုမျိုးတွေလှုပ်ဆောင်တင်တယ်လို့ထင်ပါလဲမခင်မျိုးတွေကပဲဆက်လက်ဖြေကြားပေးပါအောင်ရှင်
จะมาเนี่ยก็รู้ก็คู่เชียงมาเจ้าเลยล่ะก็ลุงเอเดียบอกวิโดคิดเนี่ยเนี่ยบ่เนาะเจ้าเลยล่ะจะมาด้วยยาไปสรุปดีมั้งตายไปมาเลยลุงเอเดียบอกวิโดตาฮาจาราพิลาได้ไปยาไปถ้าเพื่อสิ่งที่คุณมาบุญนี่มาสร้างนี่ตัวได้ถึงป่าบ่เนาะดีมั้งเพื่อสิ่งที่การในวิโดเต้นนี่ว่าเนี่ยสปอร์ตินเราไปได้ในไปบ่ไปสรุปจะมาเป็นตัวเองเนาะยิงอัดมีอะไรบอกวิโดอัดอะไรเสร็จสิ้นไปโอเคป่ะสอจม่ามาสาวนิ่งเวก็เลยโอ้ดีเมฆงูแบบเสบีเมฆเจเน่บ่เนาะสอมาสาวนิ่งเวก็จ้ารอดีลุงมูยี่เลยกำแม่ลุงมูยี่เนี่ยอันยูตายเนี่ยปัตตาบีรอเลยแต่แกเท่เท่หัวเงินลุงนี่เนี่ยลุงที่อยากพิจารณาด้วยจังมั่งลูกอะคุณลุงมูยี่เสียใจเลยปูบีก็ใครมาลาเอาแต่ดูคุณยี่เลยยาชีลาเอาสูรุษีอะลุงมูยี่เสร็จแล้วบีทิ้งติ้งติ้งเนี่ยโอ้เสร็จแล้วลูกสาวติ้งเนี่ยลุงที่มาเลยใช่ทีลุงมูยี่บอกจม่ารู้กันอันยาที่ดูแต่ยังเลยลาบอกด้วยจม่ารู้กันแม่ลุงมูยี่กูไรအလုံးလုံးကိုလိုအပ်ပါတယ်ပေါ့တချို့နေရာမှာကျမတို့ကြုံတွေ့ရတဲ့အနေအထားတော်တော်များများကကိုကမျိုးနွယ်စုဖြစ်တဲ့အစ္စလမ်ဘာသာကိုခွဲတဲ့အတွက်အားငယ်စိတ်တွေအများကြီးရှိတယ်။ဟောရခိုင် community ထဲသွားလို့ရှိရင်တို့အဖက်များလောက်ပါမလား။ဟောလက်တွဲပြီးတော့ခေါ်ပါမလားဆိုတော့အတွေးလေးတွေကျမဟိုရွာတချို့မှာတွေ့ရတယ်ပေါ့နော်။အဲ့ဆိုတော့ကျမတို့ဒီ community ကျမတို့တိုးတက်ဖို့အတွက်ကျမတို့ community မှာရှိတဲ့အမျိုးသမီးတွေတိုးတက်ဖို့အတွက်အဓိကကျမတို့ကမန်မျိုးနွယ်စုကရှိတဲ့အမျိုးသမီးတွေအလုံးအများကြီးလောက်ဖို့လိုအပ်တယ်။အများကြီးစူးစမ်းဖို့လိုအပ်တယ်။ပြီးလို့ရှိရင်ကျမအမြင်နဲ့ပြောရရင်တော့အငယ်စိတ်ကတော့ဟိုမွေးနေကြတယ်ပေါ့နော်အဲ့ဒီအငယ်စိတ်တွေကိုဖျောက်ဖို့လိုအပ်တယ်အဲ့ဒါပြီးတော့မှကို့ကိုသူကလိုအပ်သည်ဖြစ်စေမလိုအပ်သည်ဖြစ်စေကျမတို့မျိုးနွယ်စုအတွက်ကျမတို့အလုပ်လုပ်ပေးနေတယ်ကျမတို့လူမျိုးစုအတွက်ကျမတို့အလုပ်လုပ်ပေးနေတယ်ဆိုလို့ရှိရင်အချိန်မှာကိုနဲ့ထိုက်တယ်နဲ့အရာတစ်ခုကိုကျမတို့ရလာမှသိချရတဲ့ပေါ့နော်အဲကြောင့်ခုနကဒီအမမေးရဲ့မိကွန်းကိုကျမတို့ဒီခြုံငုံမိဖြစ်မယ်ဆိုလို့ရှိရင်အဓိကကျမရဲ့အမြင်ကတော့ကျမတို့လူမျိုးစုမှာရှိနေတဲ့အမျိုးသမီးတွေလူငယ်တွေအလုပ်လုပ်ဖို့အများကြီးလိုအပ်ပါတယ်ကိုရီးယားကျိုးစားမှုကပဲကိုလူမျိုးစုအတွက်အခွင့်အရေးတွေဟောအသီးအပွင့်တွေအများကြီးရလာမှဖြစ်ပါတယ်ရှင်ခုကလေဒီကမန်ဆိုလဲကမန်ပေါ့နော်မဆောင်နှင်းဝေပြောသားတယ်လို့မျိုးသူတို့တွေအနေနဲ့ရေးရေးဝင်းဝင်းလှုပ်ဆောင်ဖို့ကြိုးပမ်းဖို့ကို့အမျိုးသားရေးအတွက်လှုပ်ဆောင်ဖို့လိုအပ်တယ်လို့တစ်ဖက်မှာလည်းပဲဒီရခိုင်တွေပေါ့နော်ရခိုင်ပြည်နယ်အတွင်းမှာဆိုတော့ရခိုင်ကပုံများတာဆိုတော့ရခိုင်လူမျိုးတွေကိုရောမဆောင်နှင်းတွေအနေနဲ့ဗာများပြောကျင်လဲပေါ့နော်တချို့ဟိုတချို့တွေကလည်းအများကြီးပြောင်းလဲလာပြီဒါပေမဲ့တချို့တွေကလည်းဟိုအမြင်မတူတာလေးရှိကြသေးတယ်ပေါ့ဆိုတော့ဒီအပေါ်မှာရောမဆောင်နှင်းတွေအနေနဲ့ဗာများပြောကျင်ပါလိမ့်ရှင်ဟာအဓိကတော့ကျမတို့ဒီရခိုင် community မှာတော့ကျမတို့နှစ်ပိုင်းခွဲခြားပြီးမြင်ရပါတယ်ဟိုအရင်ကဟိုလူငယ်နဲ့လူကြီးပိုင်းပေါ့နော်လူကြီးပိုင်းကတော့ welcome လုပ်တဲ့အနေအထားမှာနည်းနည်းဟိုနောက်ကျနေတဲ့အနေအထားမှာရှိရပေါ့နော်လူငယ်တွေကကြတော့ကျမတို့အထူးတက်လဲတော့ပြောစရာမလိုဘူးအခုလက်ရှိလဲကျမတို့တို့တွေနဲ့အလုပ်တွေအတူတူလုပ်ဖြစ်တယ်ကျမတို့အသိပညာပေါ့နော်ဘာသာရေးအတွေ့အကြုံတွေဘာသာရေးအသိအမြင်တွေဆိုလို့ရှိရင်လဲကျမတို့ဖလဲဖြစ်တယ်အများတန်းစကားဝိုင်းလေးတွေလုပ်ဖြစ်တဲ့အတွက်ကျမတို့လူငယ်တွေကိုတော့ကျမတို့ဟိုအထူးတက်လဲဟိုပြောစရာတော့မရှိဘူးပေါ့မောင်နှမတွေလိုညီဟိုရောက်လာရက်မှာမိသားစုတွေလိုမျိုးပဲကျမတို့နွေနွေထွေးထွေးဆက်ဆံကြတယ်နွေနွေထွေးထွေးကျမတို့ရခိုင်အတွက်ကျမတို့အလုပ်တွေအများကြီးလုပ်ပေးကြတယ်မျိုးနွယ်စုဆိုတာခွဲခြားမှုမရှိဘူးပေါ့အဲ့လိုပုံစံမျိုးတွေတွားတယ်ဒါပေမဲ့တချို့နေရာတွေမှာကြတော့ကျမတို့ကဒီအသက်ကြီးပိုင်းတွေပေါ့နော်လူကြီးပိုင်းတွေဆိုရင်တော့ဟိုချေရိုးအရင်ဆွဲလူကြီးတွေဆိုတော့လူကြီးပိုင်းတွေကိုတော့ကျမတို့နည်းနည်းတွေ့နေရသေးတယ်ပေါ့အဲအဲ့လိုလူကြီးပိုင်းတွေကြတော့ကိုကအခုအနေနဲ့ပြောမယ်ဆိုလို့ရှိရင်လဲဟိုသူတို့ရဲ့လို့ပြောမလဲသူတို့စူးစမ်းလာတယ်စူးစမ်းလာခဲ့တယ်တက်တန်တစ်ချောက်ဖြတ်တန်းလာခဲ့တယ်တက်တန်တစ်ချောက်ဆိုရင်တော့ကျမတို့အနေနဲ့ပြောရတာတော့နည်းနည်းတော့ခက်ပါတယ်ပေါ့ဒါပေမဲ့လူကြီးတွေအနေနဲ့လည်းအခုလက်ရှိရှိနေတဲ့ဟိုအခြေအနေထဲကျမတို့အမည်နေဟိုအများကြီးပွင့်ပေးပါဒီကျမတို့မျိုးနွယ်စုတွေကိုလည်းလက်တွဲပြီးတော့ခေါ်ယူပေးပါလို့ပဲကျမပြောစင်ပါတယ်ဆင့်လူငယ်တွေအနေနဲ့တော့ကျမတို့ပြောစရာမရှိပါဘူးအခုလက်ရှိမှာမောင်နှမတွေလိုပဲနွေနွေထွေးထွေးရှိနေလို့ပါဟုတ်အခုလိုမျိုးဒီနေ့ကတော့တကယ်ဟိုဒီလက်ရှိကြုံတွေ့နေရတဲ့အခက်အခဲတွေရောအရင်ကတည်းကဘယ်လိုတွေအခြေအနေရှိခဲ့တယ်ဆိုတာတွေကိုသိချောက်ကိုသိကြခွင့်ရခဲ့တယ်ပေါ့နော်ဆိုတော့ဒီအမတို့အနေနဲ့ဆိုရင်ဒီနေ့ဆွေးနွေးပွဲမှာထပ်မံပြီးတော့ဖြစ်ဆိုပြောချင်တာမျိုးရှိကြပါသေးလားရှင်ကျမတို့ကလည်းဒီနေ့မှာဘယင်းတွေဆက်ဆက်လက်ထက်ကတည်းကရှိခဲ့တဲ့တိုင်းသားလူမျိုးစုတစ်ခုတွေဖြစ်တယ်ပေါ့နော်ဘာလို့မဆိုဟိုလူမျိုးပေါင်းစုံဘာသာပေါင်းစုံရှိတယ်ဆိုတာဒါပြည်နယ်အတွက်တော်တော်နိုင်ငံအတွက်တော်တော်ဒါအင်အားပေးလေတကယ်တမ်းဦးစီးဦးဆောင်လုပ်တဲ့သူတွေကကောင်းမှုအသုံးပြုတဲ့ပုံစံလိုတွေပေါ့နော်ဟိုနိုင်ငံတကာနိုင်ငံတော်တော်ကောင်းပြည်နယ်တစ်ခုတော်တော်ကောင်းဒါစီလုံးမှုရှိတယ်ခွဲခြားဆက်ဆံမှုရှိဘူးဆိုတာကပြောမယ်ဆိုလို့ရှိရင်ဒါတိုက်ပွဲအောက်ရှုပ်တဲ့အနေအထားအများကြီးဆိုင်တယ်လို့တော့ကျွန်တော်အမြင်နေပေါ့နော်အဓိကအားဖြင့်မတူတာတဲ့အများကြီးရှိပေမဲ့လည်းတယောက်ကိုတယောက်နားလည်မှုနဲ့ယုံကြည်မှုနဲ့တိစောက်သွားမယ်ဆိုလို့ရှိရင်ဒါတိုးတက်နိုင်တဲ့အနေအထားတစ်ခုဖြစ်တယ်လို့မြင်တယ်ဟုတ်ကဲ့ပါ
ဟုတ်အရန်ကိုကောင်းမွန်တဲ့စကားပါပဲဟုတ်မဆောင်းနှင်းဝယ်အနေနဲ့ကတော့ထပ်မံဖြည့်ဆွက်ပြီးပြောချင်တာမျိုးရှိပါသေးလားရှင်ကျမအနေနဲ့ဆိုရင်တော့လေပြောပြပြောရမယ်ဆိုရင်ပေါ့အဓိကကျမတို့ဥမာပေါ့ဒီတိုက်ပွဲကာလပဲဖြစ်ပါစေနောက်ပြီးတော့တဘာဝပြည့်ရနေရပဲဖြစ်ပါစေအဓိကကြုံတွေ့ရတာကအမျိုးသမီးနဲ့ကလေးတွေများတယ်ပေါ့အဲ့ထဲမှာမှကမဲအမျိုးသမီးလို့လည်းမဟုတ်ဘူးတခြားရခိုင်ရောပါမယ်ရခိုင်ခမီးတက်တိုင်းနဲ့မျိုးပေါ့နော်မရမာကြီးကမဲအကုန်အမျိုးသမီးအကုန်လုံးကဒီအခက်အခဲကာလကြမှာပထမဆုံးကြုံတွေ့ရတာအမျိုးသမီးတွေများတဲ့အတွက်ကျမတို့ကမဲအမျိုးသမီးအပါအဝင်တခြားမျိုးနယ်ဆိုအမျိုးသမီးတွေကိုလည်းကျမတို့ကဒီနေရာကနေပြီးတော့အဘိစကပြောရှင်တယ်ပေါ့နော်ဟိုအများကြီးကျမတို့မှာအမျိုးသမီးဖြစ်တယ်ဆိုပြီးတော့ကျမတို့အငငယ်နေကြမလို့ဘူးကျမတို့မှာစူးစားခွင့်နေထိုးထွက်ခွင့်နေအများကြီးရှိတယ်ကိုယ့်ရဲ့လာမယ့်အနာဂတ်ရှင်သွေးလေးတွေအတွက်ပေါ့နော်ကျမတို့အမျိုးသမီးကောင်းတယောက်အနေနဲ့ကျမတို့အများကြီးလက်တွဲပြီးတော့အလုပ်လုပ်လို့ရပါတယ်ဒီနေရာကနေပြီးတော့အားလုံးကို fighting လို့ပဲပြောရှင်ပါတယ်ရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်မာရေအခုလိုမျိုးအတက်တရောနဲ့ပါဝင်ဆွေးနွေးပေးတယ်ပေါ့နော်ကမန်အမျိုးသားအရေးနဲ့ရောဒီဝခိုင်တပြည်နယ်လုံးမှာကျွန့်တွင်းနေရတဲ့အခက်အခဲတွေနဲ့ပတ်သက်ပြီးတော့အများကြီးသိခွင့်ရတဲ့အတွက်အမားတို့နှစ်ယောက်လုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ပါဒီကနေ့မှာတော့ကျမတို့ကဒီဝခိုင်လက်ရှိနိုင်ငံရေးအခြေအနေတွေကြားထဲမှာကမန်အမျိုးသမီးတွေအပါအဝင်ပေါ့နော်ဝခိုင်ပြည်နယ်အတွင်းမှာနေထိုင်ကြတဲ့လူထုတွေရဲ့အခက်အခဲတွေကိုလည်းကျမတို့ကထည့်သွင်းပြီးဆွေးနွေးတင်ပြပေးသွားတာဖြစ်ပါတယ်ရှင်ကြည့်ရှုပေးခဲ့ကြသူတွေတယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ရှင်